ဒါပေမဲ့အန်အောစရာကောင်းတဲ့အလှည့်ပြောင်းတစ်ခုကဖြစ်လာပါတယ်အဲ့ဒါကတော့စစ်ပွဲပါပဲပီဇာမျိုးဟာအိမ်နီးချင်းမျိုးတွေနဲ့စစ်ပစ်ခဲ့တာကြောင့်မျော်စင်ရဲ့ဒီဆောင်မှုကိုနှစ်တရာနီးပါးရန်နာခဲ့ရပါတယ်တကယ်လို့သာအဲ့တုန်းကဇက်တိုက်ဆောက်ခဲ့လို့ရှိရင်မျော်စင်ကြီးကပြိုကျသွားမှသိကြပါတယ်နှစ်တရာကြာရက်တန့်သွားတာကအောက်ကမိသားတွေကိုမျော်စင်ရဲ့အလေးချိန်ကြောင့်ပိုပြီးကြစ်လက်သွားစေဖို့အချိန်ရစေခဲ့ပါတယ်1282ခုနှစ်ပြန်ဆောက်တဲ့အခါမှာတော့အင်ဂျင်နီယာတွေကစောင်းနေတာကိုပြန်ထိန်းဖို့ကြိုးစားခဲ့ကြပါတယ်သူတို့ကမျော်စင်ရဲ့တစ်ဖက်ကိုတစ်ဖက်ထက်ပုံမြင့်အောင်ဆောက်ခဲ့ကြပါတယ်ဒါကြောင့်အခုသေချာကြည့်မယ်ဆိုရင်ပီဇာမျော်စင်ကမြင်းဖြောင်ကြီးမဟုတ်ဘဲငပြောသီးလိုမျိုးအပေါ်ကိုကွေးတက်သွားတာမျိုးကိုတွေ့ရမှာပါ1990ခုနှစ်မှာအခြေအနေကတော်တော်ဆိုးရွားလာခဲ့ပါတယ်မျော်စင်ရဲ့စောင်းတဲ့ဒီဂရီက9.5 ဒီဂရီထိရှိလာပါတယ်ကွန်ပျူတာတွက်ချက်မှုတွေအရ9.44 ဒီဂရီကျော်သွားရင်မျော်စင်ကြီးကပြိုကျဖို့တေချာသွားပြီလို့ခန့်မှန်းထားခဲ့တာပါအဲဒါကြောင့်နှစ်ပေါင်း800အတွင်းမှာပထမအဆုံးအကြိမ်အများပြည်သူဝင်ခွင့်ကိုပိတ်လိုက်ရပါတယ်